ယနေ့ညသတင်းဝေါ်ဂျီမန်ဂျင်နှင့်ပတ်သက်သောအရေးကြီးအမှုယနေ့ညသတင်းတွင် CEO ကိုတပ်ဖြတ်ခဲ့သည်ဟုဆွဆွဲခံထားရသောဝေါ်ဂျီမန်ဂျင်နှင့်ပတ်သက်သည့်အရေးကြီးအမှုတစ်ရပ်ပါဝင်လာပါသည်ဝေါ်ဂျီမန်ဂျင်ကိုထောင်မှလွတ်မြောက်စေရန်ကြိုးစားခဲ့သည်ဟုဆွဆွဲခံထားရသောလူတစ်ဦးကိုဖမ်းဆီးထားကြောင်းသိရပါသည်ထိုတန်တရားရှိသူသည်အပါအရာရှိအဖြစ်ကိုစားပြုဟန်ဆောင်ပြီးထောင်သို့ဝင်ရောက်လာခဲ့သည်ဟုဆွဆွဲခံထားရပါသည် News tonight involving alleged CEO killer Luigi Mangione, a suspect allegedly trying to get Luigi Mangione out of jail to break free. The suspect showing up allegedly posing as an FBI agent. Here's Aaron Katursky. Tonight, a Minnesota man is charged with impersonating an FBI agent and trying to spring accused killer Luigi Mangione from jail. Federal prosecutors say Mark Anderson showed up at the Metropolitan Detention Center in Brooklyn just before 7 Wednesday night with a barbecue fork and pizza cutter in his bag, and claiming he had paperwork signed by a judge authorizing Mangione's release. When the guards asked to see some credentials, prosecutors say he showed them this Minnesota driver's license, threw documents at them, and said he was carrying weapons. When the guards searched Anderson's bag, they said they found the barbecue fork and pizza cutter and took him into custody, charging him with impersonating a federal agent. There's no indication he knows Mangione or why he allegedly wanted to break him out of jail. Mangione is due to go back to court tomorrow, David, when the judge could decide whether the death penalty should be in play if he's convicted of stalking and murdering United Healthcare CEO Brian Thompson. David? Aaron Katursky tonight. Aaron, thank you. ထောင်ဆောင်များကအထောက်ထားများကိုပြရန်တောင်းဆိုသည့်အခါ Anderson သည်မင်းနီဆိုတာပြည်နယ်ရင်မောင်းလိုင်စင်ကိုပြသခဲ့ပြီးစာရွက်စာတမ်းများကိုစောင့်များထံပြချခဲ့ကာမိမိတွင်လက်နက်များပါရှိကြောင်းပြောဆိုခဲ့သည်ဟုအမှုစစ်များကဆိုပါသည်ထောင်ဆောင်များကသူ၏အိတ်ကိုစစ်ဆေးရာတွင်အသားကင်ဖိုင်နှင့်ပီဇာဖြတ်ကရိယာများကိုတွေ့ရှိခဲ့ပြီးထိုနေရာတွင်ပင်ဖမ်းဆီးခဲ့ကာဖက်ဒရယ်အရာရှိအဖြစ်ဟန်ဆောင်မှုဖြင့်အမှုဖွင့်ထားကြောင်းသိရပါသည် Anderson သည် Mangione ကိုသိရှိသူဟုတ်မဟုတ်သို့မဟုတ်ဘာကြောင့်ထောင်မှလွတ်မြောက်စေရန်ကြိုးစားခဲ့သည်ဤသည့်အချက်လက်မှမတွေ့ရှိရသေးကြောင်းအမှုစစ်များကပြောကြားပါသည် Luigi Mangione သည်မနက်ဖြန်တွင်တရားရုံးသို့ပြန်လည်တက်ရောက်ရမည်ဖြစ်ပြီးသူအား United Healthcare CEO Brian Thompson ကိုလိုက်လံချေရခံကတပ်ဖြတ်ခဲ့သည်ဟုပြစ်မှုတင်ထားမှုအပေါ်အပြစ်ရှိကြောင်းအတည်ပြုလျင်တည်တံပေးသင့်မပေးသင့်ကိုတရားသူကြီးကဆုံးဖြတ်နိုင်ပါသည်ဒါဟာယနေ့ညအတွက် Aaron Katursky ရဲ့သတင်းပို့ချက်ဖြစ်ပါသည် David Aaron Katursky ကိုကျေးဇူးတင်ပါတယ် အဲ့စိတ်ဓာတ်တို့ကြော်တယ်တော်တော်လေးကိုစိတ်ဓာတ်ကမနူးလေးကကြားလာပြီးတော့